ကျွန်တော်တို့ covid pandemic ကြီးတွေကကျွန်တော်တို့ရုပ်ရှင်မှာနည်းနည်းခက်ခဲလေးတွေရှိခဲ့တယ်ရှိခဲ့တယ်ဆိုတာကကျွန်တော်တို့ဒီကျွန်တော်ဒီ digital cinema ကိုအတွင်းကူးပြောင်းပြီးတဲ့ကာလမှာပေါ့နော်နောက်ပြီးတော့ဒီဘက်က tv series တွေ tv ဇာတ်လမ်းတွေအာတန်လာပြီးတဲ့သကာလပေါ့အဲ့ဒီမှာကျွန်တော်တို့ဒီဟိုဇမ်ဘူဇန်ရံလွာတွေချို့ဒီဟောပေါ့ကိုလူကြောတို့အဖွဲ့တွေပေါ့နော်နောက်ပြီးတော့ဒီဟွာတွေကနည်းနည်းလေးတွေအလုတ်ကင်ရှားပါလာတဲ့ခါလေးတွေရှိခဲ့တယ်။ဘာဖြစ်လို့ဆိုတော့သူ့အတိုင်းဝိုင်းနဲ့သူ့တီးနဲ့သူ့အတွေဖြစ်သွားပြီးတော့နောက်ပြီးတော့ခုနပြောသလိုပေါ့ကျွန်တော်တို့ဒီ group like တွေဖြစ်သွားကြတာတွေအဲ့မှာသူ့အဖွဲ့နဲ့သူ့အဖွဲ့နဲ့ရိုက်ကူးမှုပိုင်လေးတွေမှာနည်းနည်းလေးတွေကိုဗစ်မတိုင်ခင်မှာအခက်အခဲလေးတွေရှိအဲ့လိုအခက်အခဲလေးဖြစ်တဲ့ဖြစ်လာတဲ့ခါကျတော့အဲ့မှာကျွန်တော်တို့အဓိကစပိုးစရံနေပြီးတော့ဒီဟောဘော action တွေရိုက်တဲ့ပြောဆောင်တွေကနည်းနည်းလေးဒီအလုတ်ကအစင်မပြေတဲ့ပြဿနာလေးဟာစတယ်အကုန်ပဲလက်ဖြစ်လိုက်တဲ့ခါကျတော့ဒါကတော့ရှင်းပါတယ်အကုန်လုံးကတော့ဒါကတော့ဘလို့မှမထနိုင်လောက်အောင်ကိုဒါမောက်ရစ်တွေသေးသွားတာပေါ့နော်အဲ့တော့ကျွန်တော်တို့ကအခုဒီအဲ့ကာလမှာအခုပို့ပြီးတော့ခက်ခဲသွားတာပေါ့ဝင်ငွေအကုန်လုံး0ဖြစ်သွားတာပေါ့အဲ့တော့အခုဒီရုပ်ရှင်လုပ်ငန်းကတော့ရှင်းရှင်းပြောမယ်ဆိုလို့ရှင်ကကျွန်တော်တို့ဒီကိုဗစ်ကာလတစ်လျှောက်လုံးမှာတော့ဘလို့မှကိုဝင်ငွေမရခဲ့တဲ့ဘလို့မှပတ်စံရှာလို့မရခဲ့တဲ့ဇီရိုအနေထားနဲ့ကျွန်တော်တို့အခက်အခဲတွေကိုကျော်လွှားနေရတယ်လို့ပဲကျွန်တော်တို့ရုပ်ရှင်အတိုင်းဝိုင်းကိုစားကျွန်တော်ပြောချင်ပါတယ်ရှင်။ဒီမှာဒီလိုဖြစ်နေတာပေါ့နော်ကျွန်တော်တို့ကဒီ portrait ဘုရားလည်းစဉ်းစားကြတာပေါ့မျိုးစုံစဉ်းစားကြတာပေါ့နော်တနည်းအားလဲကျွန်တော်တို့ကိုခန့်စီသူဦးစီးပြီးတော့ကျွန်တော်တို့ရုပ်ရှင်အစီအုံးမှာဘယ်လိုလုပ်ကြမလဲဆိုတဲ့ဟာမျိုးတွေလည်းစဉ်းစားကြတာပေါ့စဉ်းစားကြတော့ကျွန်တော်တို့အလုပ်ကလည်းကျွန်တော်တို့ကဒီလိုမျိုးပေါ့ရုပ်ရှင်ကလည်းလူစုလူဝေးနဲ့ကြီးရှုရတဲ့အခါနဲ့ယောဂနဲ့ကလည်းကျွန်တော်တို့ကကွတ်တီဖြစ်နေတော့တော်တော်လေးခက်တဲ့အပိုင်းရှိတာပေါ့အဲ့တော့သို့တော်လည်းဂျားထဲမှာဘယ်လိုပူစားမလဲဆိုလို့ရှိရင်တော့ကျွန်တော်မြင်တဲ့အမြင်ကတော့လုပ်ငန်းတစ်ခုဆိုတာကလုပ်ငန်းတစ်ခုဆိုတာကပြောင်းလဲလို့ချစ်ချင်းပြောင်းလဲလိုက်လို့ရတဲ့လုပ်ငန်းတွေရှိတယ်လို့ဟိုဟာချစ်ချင်းပြောင်းလဲရခက်တဲ့လုပ်ငန်းတွေလည်းရှိတယ်။ငုံမီးပြောမယ်ဆိုဥမွေးတွေခက်ခက်ကျွန်တော် stage show တွေခက်ခက်ဖြစ်တယ်။ကျွန်တော်တို့ပြီးတော့နောက်ပြီးတော့ဒီအငိတ်ကြီးဇက်တပင်တွေခက်ခက်ဖြစ်တယ်။ပြီးတော့ကျွန်တော်တို့ရုပ်ရှင်တွေကျွန်တော်တို့ယုံတွေခက်ခက်ဖြစ်တယ်။သာသာကုန်တွေကွန်ပျူတာထုတ်လုပ်မှုတွေလူသုံးကုန်ပစ္စည်းတွေကတော့ဓာတ်ရီကုန်လုံးကတော့ခုနကပြောတဲ့ဒီ new normal နဲ့ပေါ်နေကြအဲ့တော့ရုပ်ရှင်ကိုလည်းကျွန်တော်တို့ new normal နဲ့ဘယ်လိုပေါ်မလဲဆိုတဲ့အားမျိုးတွေကိုကျွန်တော်တို့ကတော်တော်လေးတွေစဉ်းစားကြအဲ့တော့ဒီအားကြီးကကျွန်တော်တို့ကဟိုတကူရေတကာရသုံးနေနဲ့ကျွန်တော်တို့ online စနစ်နဲ့ပေါ်ဖို့ဆိုတာကလည်းရုပ်ရှင်ရဲ့သဘောတရားတွေအရှိတယ်အဲ့ဒါတွေကိုကျွန်တော်တို့ကတော်လောကြော်ဖြတ်ဖို့ကအချိန်ကာလတစ်ခုက၅နှစ်နဲ့မပြောင်းကျောင်းတင်တာကဘာလဲဆိုတော့ရုပ်ရှင်ဟာတင်ဒီသီသီပီဆိုရဲကုထုံးတစ်ခုရှိတယ်ဥပမာပြီးတော့ကျွန်တော်တို့ဒီခုမှစကားကြေကြေမပြောရဘူးပြီးတော့လူအများကြီးတဲ့ကျွန်တော်တို့ကအာယုံအမောင်ငန်းထဲမှာ screen အကြီးကိုအာယုံစူးစိုက်ပြီးကြည့်ရတဲ့အတွက်အဲ့ဒီကရုပ်ရှင်ရဲ့အရသာကိုတရားရာဂိုင်းလို့ခံစားရတယ်အဲ့ဒီစကားတူတယ်ရုပ်ရှင်မှာကြည်တာနဲ့ပုံမှာကြည်တာအိမ်မှာကြည်တာဘာတွေကွာနေလဲလို့ကျမ်းပြပြောရင်ကျွန်တော်တို့ကကိုယ့်အကူတကူရေတကာဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကခုနလိုမျိုးလူများနဲ့ဝိုင်းဖွဲ့ပြီးတော့ညီညီညွတ်ညွတ်ပုံစံတွေကမတူတော့ဘူးဒါတဘာဝအဲ့တော့ဘာတွေဖြစ်လာလဲအိမ်မှာကြည်တော့မယ် TV ကြည့်မယ်အိမ်မှာ TV မှာကြည်တော့ပုံမှာကြည်တော့မလို့အဓိကဘာတွေဖြစ်လာလဲဆိုလို့ရှိရင်ကိုယ့်ရဲ့ဒီစဉ်သူကိစ္စတွေဖြစ်လာဘယ်သူမှရုပ်ရှင်ကြည့်လို့မျိုးအိမ်မှာတိတ်ဆိတ်ပြီးတော့တချို့တော့ဟွာဘောတချို့အိမ်ကတော့ဟုတ်တီတာစနစ်ရှိနေတဲ့မျိုးပေါ့နော်အဲကန်းတဲ့ TV မှာကြည့်မယ်ဆိုရင်တော့ဒါကအခုဒီနေ့အထိကျွန်တော်တို့ဖုံးလာမယ်ပုတ်ထားသွားမယ်ဒီထားသွားမယ်အပြည့်သွားလိုက်မယ်ခဏပေါ့ရထားလိုက်မယ်ဟုတ်လားသူ့စကားလမ်းပြောလိုက်မယ်အရှိတ်ဖြတ်သွားမယ်ဒါတွေကခုနပြောတဲ့ရုပ်ရှင်ပေါ်အောင်စူးစိုက်မှုတွေမှာခက်ခဲစေတဲ့အကြောင်းရင်းတွေဒါကြောင့်မို့လို့လဲရုပ်ရှင်ယုံကနေပြီးတော့ပြန်ရှာပြီးတဲ့ဝင်ငွေဟာ
Lucian Loga Vari, a thought him a jetty near the Diniti. And I eat a cool, could have your online sledging at Down Yard, Chin Yard, phone a key with the Chusa Jarezola. Chusa Jade, Luacia. And I got on Tonoruga, Kuchi Maro, Tonoru, the Yango, or a little Kuchi. Yango, you did any part of Kupini, Tonomima. Tonora, Tamae, Ne, Catabino, or Tonoga, Tunda Chigaro, Nyai, or Bunda Chibu, Tudole, or Mahimini Loame, Dainari, Shila Lucien, Tuma, Sonyame, Oza Lili Shila. And a lady who gives a line man to Lucien or Uma Tonoro, Master Taro, Aladon, let is to Taro, Buna Kaidrebe, Sichora, Tanner, Husa. Mempunyai lobby solution, kalau jono orang mempunyai views apa juga, boh, no? Aida ini tu, aida ini tu, lobby orang dulu ni, and nak juga orang kuna biar ni, lomba ni perlu ikut beka nak kata lomba ni mula, perlu jam la solution, no? Jono orang aku dihau, jadi lah survive sih boh, perlu survive ni mula sura, cina itu ku, garo, cina itu ku sih boh lalu ada, aida jalo sih nak siapa? Aku ekor kacau nado aku, di kagai zirja tenaga, kagai zir surai aku, cero cecia pelan aku cecia tu. Aipom aku mudi biro, cero tenen. Lengan ini, pihon bola darah dia, nado mudi biro pelan aku mau.